ပရိသတ်အားလုံးမင်္ဂလာပါရွှေမြင့်အကျူချန်နယ်ကနေကြိုဆိုလိုက်ပါရစေ။ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်ကာတွန်းလေးကတော့ကာတွန်းမင်းဆိုဤပပိုးနဲ့ရွှေရမင်းပါဝင်သောဂိူနာရှင်ဆိုတဲ့စာအုပ်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။စာအုပ်လေးကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ YouTube Channel လေးကို Lion Square လေးနှိပ်သွားပေးကြပါတော့လို့ပြင်ပါတယ်။ Lion Operator ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်။ဒီဖွေရတောင်ဖူလေကလည်းပူလေကလည်းတိုင်တရွတ်တရွတ်လှည့်ရင်နှစ်ရွတ်ကြည်ကြတယ်လှဲလို့ကိုမနိုင်ဘူးဟက်ကောင်ခြံနဲ့အမှိုက်လေးတောင်မပြောင်းလို့စိတ်တူနေတာလားကွာမင်းမြင်တဲ့အတိုင်းပဲကွာဒီအပင်ခုတ်ပစ်မှာခြံထဲကတရွတ်အမှိုက်တွေပြောင်းမဲ့သဘောရှိတယ်ခုတ်ပစ်စရာမလိုပါဘူးကွာဟောဒီမှာလေဘူရက်တောင်ရှိပါတယ်ဘဘူရအလဲလေဘူရက်တောင်ဆိုပေးစမ်းလားငါလုပ်ကြည့်မယ်မလုပ်နဲ့ငါရင်လုပ်ပြမယ်ဒီမှာကြည့်ဟောဒီခြံထဲကအမှိုက်တွေရောတပင်ပေါ်ကတရွတ်6တွေရောလေဘူနဲ့ပါသွားအောင်ရက်တောင်တစ်ချက်ခတ်လိုက်ဝိဝိဝိဟတ်ချလောင်ဟောဟာတချံလုံးတရွတ်တွေပြောင်းရှင်းသွားပြီပိုင်လိုက်တာဣတိယာဟဲဟဲအဲ့ဒါဣတိအစွမ်းပေါ့ဣတိအစွမ်းကိုယူတယ်ကွာငါအစွမ်းလည်းပြတ်ခင်လို့ဟဲဟဲဟာဟာကောင်ငါပစ္စည်းကိုမပေးဘဲနဲ့ဘာလို့လူယူတာလဲပြန်ပေးစမ်းရော့ကွာရက်တောင်တော့မပေးဘူးလေဘူပဲပြန်ပေးမယ်ဝိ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 အမလီသေးပါပြီအမလီအရင်အမြင်ကြီးမခတ်လို့မသေးတာဗျဟဲဟဲဟဲလေဘူရက်တောင်နဲ့ဆိုရင်ဘသူမှမှုစရာမလိုတော့ဘူးပေါ့ဝိဟာဟိုမှာငါ့ကိုဘလို့မှန်တော့မယ်ကဲကွာဟာဟာတကယ်အသုံးဝင်တဲ့ရက်တောင်ပဲဟိအကောင်ဆောဆောကငါကန်လိုက်တဲ့ဘောလုံးရောအော်မင်းဘောလုံးလားမသိဘူးမိုးပေါ်လင်းထွက်သွားတာတော့တွေ့လိုက်တယ်ခီစံငါ့ဘောလုံးကိုဖျောက်ပစ်တယ်ပေါ့လေသေပြီတော့ဟာဟာရော့ဖတ်ဒီအမလီလွင့်ထွက်သွားပြီဗျအမလီလာကြပါဦးလေဘူတဲ့ပါတော့မယ်ဗျဆွဲကြပါဦးမြို့နောက်တစ်ခါငါ့ကိုလာနိုင်ကြည့်ရင်ဒီချက်ပြင်းနဲ့မှုန်တိုင်းနဲ့တွေ့မယ်မှတ်ထားဟဲ့မိနီတို့ခြံဘက်ကိုသွားအောင်မဟင်မိုးတွေမဲလာပြီမိုးရတော့မနေတူတယ်ငါ့မှာထီးလဲမပါဘူးဟာအကြံရပြီဒီရက်တောင်နဲ့မိုးသားတွေပင်လယ်ပြင်ဘက်ကိုပြန်ရွေ့တောင်းတခါလဲခတ်ပြစ်လိုက်မယ်ရော့ကွာရော့ကွာရော့ကွာဝီဝီဝီဟာမိုးသားတွေလေပွေနဲ့လွင့်သွားပြီနေပြန်ပူလာပြီဟဲဟဲမိုးမမိတော့ဘူးဟဲ့ဟာဟာဟိုမှာမီနီရေးကြီးတောက်ပြန်နဲ့ဘာဖြစ်လာတာပါလဲဟဲ့မီနီဘာတွေအရေးကြီးနဲ့လာတာလဲအပြေးလွှားနဲ့ပြောချင်ပါဘူးဟဲ့ငါ့ကိုမွေးနေ့ဖိတ်တာဒါမိနေလို့ခုမှသတိရလို့အပြေးသွားမလို့မိဘမလားမသိဘူးဘယ်ဘက်ကိုသွားမှလဲအမြန်ရောက်သွားအောင်ငါရက်တောင်နဲ့ကူညီပေးမယ်အေးဒါဆိုရင်လည်းအမြန်လုပ်ပြီးပါဟာမိရင်ပြီးရောဟောဟုတ်ဈေးဘက်ကိုသွားမှာရောဟိမိနီကိုလေဘူတဲ့သွားစမ်းဝေါ်ပုတ်အမလီလေအင်းကြီးတွေလမ်းစပိန်တွေရှုပ်ပွားပြီးငါ့ပုံကမြင်လို့ကိုမကောင်းတော့ပါလားအခုတော့မွေးနေ့ပွဲမမိယုံတဲ့မကဘူးအဆက်ပါ꽌ပြီဘဘူတော့လားတွေ့ရင်တော့သိပြီသားမဟဲဟဲဟဲမင်းနေ့ခုလောက်ဆိုရင်မွေးနေ့ကိတ်တွေစားနေလောက်ပြီတော်ပြီငါလည်းဗိုက်စားလာပြီအိမ်ပြန်ပြီးတော့တစ်ခုခုစားတော့မယ်ဟော့အိမ်ရှင်းမှတယောက်မှမတွေ့ပါလားမိဖို့ထဲဝင်ပြီးတော့စားစရာရှာရမယ်အဲဖေကြီးသူ့စားကြည့်ခန်းထဲမှာအလုပ်တွေလုပ်နေတယ်ထင်တယ်ရာသီဥတုကလည်းပူပါမိဖို့တက်တအောင်အေယာကိုမဖွင့်ဘဲနဲ့အလုပ်လုပ်တဲ့ယောက်ျားကိုဒီရက်တောင်နဲ့တော့ခတ်ပေးုံမှအဖေကြီးအရန်အိုက်နေလားရော့ရော့ရော့ဝီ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 အမလီလွင့်ထွက်သွားပြီဗျဟဲအိမ်ထဲမှာလေမုန်တိုင်းတိုက်နေပြီလာကြပါအောင်တော့ကယ်ကြပါအောင်လေဘူရက်တောင်ကိုစီးမဲ့ကမ်းမှပြစ်ခဲ့ရခဲ့ပြီလို့တိုင်အိမ်လုံးပျက်စီးပြီးရက်တောင်လည်းပျောက်သွားပြီဗျအရိုက်ခံရတော့မယ်ဗျမဝင်ကိတာခါကရွာလေးတစ်ရွာရဲ့အဝင်လမ်းမမှာဖះเจ้าလေးတစ်ခုရှိတယ်အဲ့ဒီဖះเจ้าနဲ့မှာအော်ဂင်ဂစ်တာပလွေဘင်းလင်ခွင်းနဲ့ဘာကြာလေးတို့ရှိကြတယ်သူတို့6ဦးဟာအတီတကရှိနေပြီးတီးခတ်သူတို့ရဲ့စိတ်တိုင်းကြဂီတအသံတွေကိုထောက်ပေးကြတယ်
ဧည့်သည်တွေဟာအလွန်သားရတာကြောင့်နားထောင်ရတဲ့လူတွေကတော့ချီးကျူးကြတယ်။တနေ့တော့သူတို့၆ဦးကစကားပြောနေကြရင်အမှန်တော့လူတွေသဘောကျတဲ့တာယာတဲ့ဂီတတန်ဟာငါကြောက်ဖြစ်မယ်ကွ။ဟင်ငါသာစီးကျက်တွေကိုမှန်မှန်လေးထုတ်မပေးရင်ဘလို့မှတာယာတဲ့ဂီတတန်ဖြစ်လာမှာမဟုတ်ဘူး။ဟွန်းဒါကြောင့်ငါသာမရှိမဖြစ်တဲ့အရေးကြီးတဲ့ဒုရိယာကွဘယ်ကလာဟုတ်ရမှာလဲငါသာအကောင်းဆုံးဒုရိယာကွငါကသာစမ်းကြည့်တဲ့ဂီတတန်တွေကိုဖန်တီးနိုင်တာကွလာလာချာကြည့်သေးမင်းတို့ပါဆက်တွေမို့ဒီစကားမျိုးတွေပြောထပ်တယ်ကွငါမှကျိုးတွေအများကြီးရှိတယ်ကွငါကျိုးတွေကနေစံစင်တွေအများကြီးထွက်နေတာမင်းတို့အသိပဲလေလာလာကြည့်သေးကျိုးလေးသုံးချောင်းရှိတဲ့ကောင်ကများပြောရတယ်ရှိသေးငါမကမင်းထက်များတဲ့ကျိုးတွေရှိတယ်ဆိုတော့ကိုလေတတိအဟောင်းမှာပေါ့ကွအတန်တွေဆိုတာကလည်းစုံသလားမမိနဲ့ညိတ်လို့ညောင်းလို့နားထောင်လို့ကောင်းမှာကောင်းပြီးတော့ဒုရိယာပစ္စည်းတွေထဲမှာငါကတန်ဖိုးကြီးဆုံးကောင်းမှာကွဟာဟာဟာဒေါင်းဘင်းဟေးဒီလိုတော့မပြောကြနဲ့ဂီတအတန်စင်ဆိုတာသူ့နေရာနဲ့သူအဝင်ခွင့်ကြဖြစ်မှာနားထောင်လို့ကောင်းတာပါကွ။ဟုတ်တယ်။ဒါကိုတော့ငါလည်းထောက်ခံတယ်။ဘလောက်တန်မိုးကြည့်ကြည့်သူ့နေရာနဲ့သူတန်မိုးရှိကြတာပဲ။ဒီလိုနဲ့တူရိယာပစ္စည်းတွေဟာတယောက်တစ်ပုံငင်းကုန်ကြရင်အေးဘသူအရေးကြီးတယ်မကြည့်ဘူးဆိုတာအရေးကြုံတော့သိကြမှာပေါ့ကွာ။တွေ့မယ်ငါတန်ဘလောက်တာရတယ်ဆိုတာဒီတစ်ခါသိစေရမယ်။ဒီနေ့တော့သူတို့စီကိုလူတစ်ယောက်ရောက်လာတယ်အခံပေါ်လို့ပို့တော့ဒုရိယာတွေစစ်အောင်မှာပဲပထမအဦးဆုံးဂီတာကိုတီးကြည့်တယ်ဟုတ်ပြီငါလှည့်ရောက်ပြီငါအစွမ်းပြလိုက်မယ်ဒေါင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 ်ဟောင်းဟောင်းဂီတာကစူးစူးဝဝကြည်ကြဲလန်လန်အော်ဟစ်တဲ့အတန်ကြောင့်ဟင်ဂီတာတန်ကလည်းဘလို့ကြီးလဲဟာဒေါင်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 ဟင်ပွမ်ဟာဒီပစ္စည်းကဘလို့ဖြစ်နေတာလဲတခုမှသုံးမရတော့ပါလားတခုမှသုံးလို့မရတော့ဘူးအားလုံးအစ်စ်လဲမှဖြစ်တော့မယ်အကြခင်တန့်ရှင်စမတူရောက်လာတယ်အသုံးမလို့တော့ဘူးဘုံချုံနောက်တော့သူတို့အားလုံးကိုအခန်းလို့တခုထဲမှာစုပြီးတော့တင်ထားလိုက်တော့တယ်ဒီခါမှာသူတို့ကိုအသုံးပြုမဲ့သူလည်းမရှိကြတော့စတိုခန်းထဲမှာဖုံလူးလူးနေမြစ်ပတ်ပြေးပြီးစိတ်တက်ကြကုန်တော့တယ်သွားပါပြီကွာငါတို့အစွမ်းအစားတွေကိုဘလို့မှပြလို့ရတော့မှာမဟုတ်တော့ဘူးဒီလောက်တည်းစိတ်တက်မကြပါနဲ့ကွာငါတို့တွေစွစုစည်းစည်းနဲ့အစွမ်းပြခွင့်ရလာအောင်မှာပါဖုံနေခါပြီးတတ်တတ်ရရဖြစ်အောင်သာကိုယ့်ကိုဂရုစိုက်ပြီးနေကြဒီလိုနဲ့ရက်တွေအတော်ကြာလာပြီးတဲ့တနေ့မှာတော့လူငယ်တယောက်စတိုခန်းတစ်ခါကိုလက်ဖွင့်နာနဲ့ကြုံလိုက်ရတယ်ဟာဒီထဲမှာဒုရိယာပစ္စည်းတွေအများကြီးပါလားဒုရိယာပစ္စည်းအစ်စ်တွေပါလားဘာဖြစ်လို့စတိုခန်းတွေကိုရောက်နေပါလဲတီးကြည့်အောင်ပါပဲဒေါင်ဒေါင်ဒေါင်ဟာဂီတာတန်ကလည်းတဲကောင်းပါလားပလူလေးမှုတ်ကြည့်အောင်မပလူစံကလည်းကောင်းနေရောချိုးနေတာပဲလူငယ်လေးကအရန်သဘောကျသွားပြီကျောင်းအရမှာတငယ်ချင်းတွေကိုခေါ်ပြီးစတိုခန်းထဲမှာစုပေါင်းကတီးမှုတ်ကြတာပေါ့ဒုရိယာလေးတွေကလည်းညင်ညင်ညွတ်ညွတ်နဲ့တန်စင်တွေထုတ်ပြီးလို့အရန်နားထောင်ကောင်းတဲ့ဂီတတန်တွေထွက်လာတယ်။ဟင်တဲကောင်းတဲ့လက်တန်ပါလား။အဲ့ဒီတန်ကိုဖះเจ้าကိုလာတဲ့ចောင်းစီအတူကကြားသွားတဲ့ခါမင်းတို့လက်တန်ကတော်တော်ကောင်းတာပဲကွ။ចောင်းကပွဲမှာလာပြီးတော့တီးခတ်ပေးပါလား။ဆရာချီချူရောင်ကိုကျေးဇူးတင်ပါတယ်။ဒါပေမဲ့ကျွန်တော်တို့မှာကိုပိုင်ဒုရိယာမရှိဘူးဆရာရဲ့။ဟေးကျောင်းဆရာရဲ့အကူအညီနဲ့ဖခင်ကျောင်းမှာအသုံးမလို့တော့တဲ့ဒုရိယာပစ္စည်းတွေဟာသူတို့ရဲ့ကိုပိုင်ဒုရိယာဖြစ်နေအိမ်ကိုတည်ဆောင်ခွင့်ရသွားကြတော့တယ်။ကျောင်းကပွဲနေရောက်တဲ့အခါမှာတော့သူတို့ပြန်ဆောင်ကြပြီးတန်စင်တွေကိုဒီနေ့ကစားပြီးဒုရိညီညွတ်ညွတ်နေကြစို့။ရွှေရမင်းပါဝင်သောဂယုဏရှင်တခါကရွာကလေးတစ်ရွာမှာဖခင်ဦးကြီးနဲ့တူလောက်ကန်စားတော့နေတဲ့
ရွှေရမင်းဆိုတဲ့မိန်းကလေးတယောက်ရှိတယ်ရွှေရမင်းလေးဟာဖခင်ပြစ်သူလဲတဲ့ဆင်ပြီးလဲထွန်ကောက်ဆိုင်တဲ့အခါမှာကူညီလောက်ကန်ပြေးတယ်ဥယင်ထဲမှာပန်းနေစိုက်ပြို့တော့လဲကူညီရင်ဖခင်ဖြစ်သူနဲ့အတူတကွာပျော်ရှင်စွာနေထိုင်လေးရှိတာပေါ့ဒီလိုနဲ့နေလာကြရင်ကတနေ့မှာဖခင်ဖြစ်သူဟာရုတ်တရက်တေရှုံးသွားရှာတယ်ဒီတော့တယောက်တည်းကြံနေခဲ့ရတဲ့ရွှေရမင်းလေးဟာဝမ်းနဲ့စိတ်နဲ့တူတောကားတွေရောက်နေရတဲ့အဖေရဲ့အဖေကိုသမီးအမြဲတမ်းလိုဖို့ပဲသတိရနေပါတယ်ရွှေရမင်းလေးဟာအိမ်ထဲမှနေတယ်ဖခင်ဖြစ်သူနေထိုင်လောက်ကန်ပုံတွေကိုပြန်ပြီးတော့သတိရနေမိတယ်ဒီလိုအမြဲတမ်းဝမ်းနဲ့နေမယ်ဆိုရင်မကောင်းမှသိပေမဲ့ငါစိတ်ကငါမဖြေနိုင်သေးပါလားဒါနဲ့လေတော့ဘက်ကိုထွက်ပြီးတယောက်တည်းပြိုးပင်တွေကိုနှုတ်နေပြန်တဲ့ဒီခါမှလည်းဖခင်ဖြစ်သူလေထုံနေတဲ့ပုံကြီးတွေကိုပဲပြန်ပြီးတော့မြင်အောင်နေတဲ့ဥယျင်ထဲသွားပြီးပန်းတွေခုတပင့်တွေကိုပြုစုပြန်တော့လေဖခင်ဖြစ်သူကတော့ပို့ပြီးတော့သတိရနေမိတာပေါ့ဒီလိုနဲ့တနေ့မှတော့ရှိမင်းလေးရှိရကိုတငယ်ချင်းဖြစ်တဲ့မတနာရောက်လာတော့တယ်ဟဲ့ရှိမင်းမျက်နှာလည်းမကောင်းပါလားဘာများဖြစ်နေလို့လဲဒီအခါရှိမင်းလေးကသူ့အဖြစ်ကိုပြောပြလိုက်တယ်တော့အလေကရေကန်နားမှာပညာရှိသပင်ကြီးတပင်ရှိတယ်အဲ့ဒီသပင်ကြီးဟာကောင်းမွန်တဲ့အကြံဉာဏ်တွေကိုပေးတတ်တယ်လို့အဖိုးကပြောမှုတယ်မင်းတော့ရှာပါလားအင်းဒါဆိုတပင့်ကြီးရဲ့အကြံဉာဏ်တွေကိုရရင်ငါရဲ့ရင်ထဲမှာခံစားနေရတဲ့ဝေဒနာတွေဟာတတ်တာသွားနိုင်တယ်အဲ့ဒီနောက်ရွှေရမင်းလေးဟာရမင်းတို့လီနဲ့တူတော်တဲကိုထွက်လာခဲ့တော့တဲ့ဒီလိုနဲ့နေမုန်းတဲ့တဲ့အချိန်ကိုရောက်လာတယ်ဒီအချိန်ကိုကြော်သွားတော့မှမတဏပြောပြတယ်ပညာရှိတပည့်ကြီးရှိတယ်ဆိုတော့ရေကန်နားကိုရောက်လာတဲ့တပည့်အိုကြီးတွေကများလိုက်တာပညာရှိတပည့်ကြီးကဘယ်ပင်မှလည်းမသိဘူးဒုက္ခပါပဲဒါနဲ့တပည့်ကြီးတွေအကုန်လုံးကိုသူ့အကြောင်းလိုက်ပြောပြပြီးအကူအညီတောင်းနေရတော့တာပေါ့ဒီအခါဘယ်တပည့်ကမှမလောက်ရှာပဲနဲ့ငြိမ်သက်နေကြတဲ့ညနေစောင်းလာတဲ့အထိဘာမှမထူးကြတော့ရွှေရမင်းလေးဟာစိတ်ညစ်သွားတော့တယ်ဒီတော့ဖခင်ကြီးကိုတပြီးဝမ်းနဲ့စွာနဲ့တယောက်တည်းငိုကြွေးနေရှာနေရရှာတာပေါ့လေထိုခါရှင်မင်းလေးရဲ့ဘေးနားကတပင့်ကြီးဟာတဖြည်းဖြည်းနဲ့လှုပ်ရှားလာတဲ့ဟင်တပင့်ကြီးကအတော့ဝင်လှုပ်ရှားလာပါလားမင်းဟာဖခင်ဖြစ်သူကိုတိတ်ချစ်တဲ့သမီးလေးမှလေးပဲမင်းသိချင်နေတဲ့ဖြစ်ကိုငါပြောပြပါမယ်မင်းရဲ့ဝမ်းနည်းမှုတွေကိုပျောက်ကွင်းစေဖို့မင်းရဲ့နှလုံးသားကိုလှုပ်ရှားစေမယ့်အရာကိုရှာပါတပင့်ကြီးကကျင်နာတဲ့လေသာနဲ့ပြောလိုက်ပြီးမယ်ရွှေမင်းလေးကသဘောမပေါက်ဘူးဖြစ်နေတယ်တပင့်ကြီးရဲ့အတိတ်ပဲကိုပြန်မေးကြည့်တဲ့ဒါပေမဲ့တပင့်ကြီးကပြန်ငြိမ်သက်သွားပြီးဆက်မလှုပ်ရှားတော့ဘူးဖြစ်သွားတယ်ဒီအခါရွှေမင်းလေးဟာတော်တဲ့ကပြန်ထွက်ခဲ့ရတာပေါ့အဲ့ဒီနောက်ပညာရှိကြီးတပင့်ကြီးပြောတယ်စကားရဲ့အဓိပ္ပာယ်ကိုအမြဲတမ်းစဉ်းစားနေမိတော့တယ်တနေ့မှာမိုးတွေကတက်တက်မဲမဲရွာသွန်းချလိုက်တယ်အဲ့ဒီနောက်ချောင်းယူတဲ့ချောင်းရီထဲမှာထင်းတွေများကြီးမျောပါလာနေတော့တယ်ဖြူရမင်းကြီးဒိုးတွေချောင်းထဲကမျောပါလာတဲ့ထင်းတွေကိုတော့ဆယ်ရအောင်တငယ်ချင်းမတနာကထင်းဆက်ဖို့လက်ခေါ်တဲ့အခါလှေစည်းနဲ့သူထွက်လာခဲ့ကြတဲ့ဒီလိုနဲ့ချောင်းထဲမှာတွေ့တဲ့ထင်းတွေကိုဆယ်ယူနေကြတော့တာပေါ့တနေရာကိုရောက်တော့ရေထဲမှာမျောပါနေပြီးကြောက်နံ့နေကြအော်နေတဲ့ကြောင်လေးတစ်ခေါင်ကိုတွေ့လိုက်ရတယ်ညောင်းမတနာကတော့ကြောင်လေးကိုစိတ်ဝင်စားပဲထင်းတွေကသာဆယ်ယူနေတဲ့အင်းထင်းတွေဟာအသက်တစ်ချောင်းလုံးတန်ဖိုးမရှိပါဘူးရွှေမင်းလေးဟာရေထဲကကြောင်လေးကိုလှေပေါ်ကိုဆွဲတင်ပြီးကယ်လိုက်တော့တယ်။ကြောင်လေးဟာ
ရေစီးကြောင်မောပန်းပြီးတော့ချမ်းရှာနေတာပေါ့အဲ့ဒီနောက်ရွှေရင်မင်းလေးဟာထင်းဆက်မကောက်တော့ပဲကြောင်လေးကိုပြုစုဖို့အိမ်ပြန်လာခဲ့တယ်ကြောင်ကိုနူးထွေးတော့အောင်ထင်းတွင်နဲ့မီးဖို့ပေးပြီးအစားအစာတွေကိုကျွေးမွေးလိုက်တာပေါ့ကြောင်လေးလည်းနေမကောင်းဖြစ်နေပြီမဲ့မကြခင်မှာပဲရွှေရင်မင်းလေးရဲ့ပြုစုပေးမှုကြောင့်ကျန်းမာလာတဲ့ချီမင်းလေးဟာကြောင်လေးကိုပြုစုပေးနေရလို့သူ့ရဲ့ဖခင်ကြီးကိုလွန်ဆွေးနေရတဲ့စိတ်တွေရော့ပါသွားတော့တယ်ဒီခါကျမှပညာရှိတပည့်ဦးကြီးပြောတဲ့စကားတွေကိုသဘောပေါက်သွားတာပေါ့ဖြူစင်နဲ့ကျင်နာမေတ္တာတရားဟာငါ့ရဲ့နှလုံးသားကိုလှုပ်ရှားရစ်တာအမှန်ပါပဲလားအခုတော့ဒီမေတ္တာစိတ်ကြောင့်ငါလွန်ဆွေးမှုတွေကိုကြော်လွားနိုင်ခဲ့ပြီ။ဒီထဲမှာပီတိဖြစ်စရာတိတ်ကောင်းတာပဲ။ဒီနေ့တော့မူးမတ်တွေရဲ့မောင်းခတ်ကြီးညာတန်ကိုရွှေရင်မင်းလေးကကြားလိုက်ရတဲ့။နိုင်သူပြည်သားလူများတို့လေပြည့်ရှင်မင်းရကြီးရဲ့သားတော်အိမ်ရှိမင်းသားလေးနဲ့လက်ဆက်ပေးဖို့ကြီးညာတော်ရွေးဖို့ကြီးမတော်မူမှာမို့လှဲနေလျောက်မြင်းဆောင်မကြမ်းမိသူမဆိုးဝင်ရောက်ရှင်မြိုင်နိုင်သည်ဘဝရှင်မင်းရကြီးရဲ့အမိတ်တော်ဒီချင်းရတော့ရွေးချယ်ပဲဆိုတော့ငါတို့သားမမင်းကလေးနဲ့ဘာမှမဆိုင်ပါဘူးလေဒါပေမဲ့ကြောင်လေးကသူ့ကိုနန်းတော်ရှိရသွားဖို့အတင်းပဲဆွဲခေါ်နေတော့လေဩပူစီလေးရဲ့မင်းစိတ်ခံစားကိုလိုက်ခဲ့ပါမယ်ကွယ်ဒီလိုနဲ့ရွှေရင်မင်းလေးလည်းကြောင်လေးအလိုရာရွှေနန်းတော်ရှိရာကိုလိုက်သွားရတဲ့။မင်းရင်ပြင်ကိုရောက်တော့ဘယင်းကြီးကိုတိုင်းမူးကြီးမက်ရတွေကိုတိုင်းကြည့်မှုပြီးပြိုင်ပွဲကြီးမားနေတာကိုတွေ့လိုက်ရတဲ့။ကြောင်လေးကရွှေရင်မင်းလေးကိုပြိုင်ပွဲဝင်မဲ့အမျိုးသမီးတွေရှိရာကိုခေါ်ဆောင်လာလိုက်တယ်။ခုနောက်ပြိုင်ပွဲစတဲ့အခါပထမအဦးဆုံးအနေနဲ့အကောင်းဆုံးဟင်းလျာချက်ပြိုင်ပွဲကိုကျင်းပတော့မင်းကလေးတွေအားလုံးဟာအကောင်းဆုံးဖြစ်အောင်ချက်ကြတဲ့အခြားသူတွေကဘယင်ကြီးသဘောကြအောင်ဟင်းချက်အမွေးကြိုင်တွေများများတုံပြီးစီဦးတစ်ပတ်တွေအများကြီးထည့်ပြီးချက်ပြုတ်ပြီးမယ်ရွှေရင်မင်းလေးကတော့သူနဲ့ကြောင်လေးတို့နေ့တိုင်းအားရပါးရစားတတ်တဲ့အစားအစာတွေကိုသာပုံမှန်အတိုင်းချက်ပြုတ်ပြီးအားလုံးပြီးတော့ဘယင်ကြီးကဟင်းလျာတွေကိုလိုက်မိကြည့်တော့တာပေါ့ဒီခါဘယင်ကြီးဟာရှေ့ကဟင်းလျာတွေကိုသဘောမကျဘူးဖြစ်နေတဲ့ဒါနဲ့အလှဲ့ကြတဲ့ရွှေရင်မင်းလေးရဲ့ဟင်းကိုမြင်ကြည့်လိုက်တယ်။အိုးကောင်းလိုက်တာအချိုးအငန်းအရာအလုံးတင့်တော်နေပြီငါရဲ့သားတော်လေးအကြိုက်ပဲဒါနဲ့အဲ့ဒီပြိုင်ပွဲမှာရွှေရင်မင်းလေးကိုအနိုင်ပေးလိုက်တော့တဲ့ကဲနောက်ထပ်ပြိုင်ပွဲကတော့အလှပဆုံးတဲ့ကိုရက်လုံရှင်ပြိုင်ကြရမယ်ဒီအခါဆွေရင်မင်းလေးကဘလို့အစဉ်ရင်ရမလဲဆိုတော့ကိုစဉ်းစားတော့မရတဲ့ဆုံးသူချရတဲ့ကြောင်လေးရဲ့အမွှေးရောင်ဆုံးတွေအတိုင်းရက်လုံလိုက်တော့ပေါ့အားလုံးပြီးစီးတဲ့အခါမော့ဆွေရင်မင်းလေးရက်တဲ့အထယ်ကအဆန်းသက်ဆုံးလဲအလှပဆုံးဖြစ်နေလို့အနိုင်ရပြန်တဲ့နောက်ဆုံးပြိုင်ပွဲကတော့မင်းဦးရင်ကြီးထဲမှာရှိတဲ့အလှပဆုံးနဲ့တံမိုးရှိဆုံးပန်းမွင့်ကိုရှာပွေခိုင်းပြန်တယ်ဒုက္ခပဲငါဘလို့လိုက်ရှာလို့ရပါမလဲဒီအချိန်မှာကြောင်လေးကလက်ပြကြီးတကောင်ကိုလှင်မြန်စွာဖမ်းလိုက်တဲ့ဒီဥယင်ကြီးတဲ့ကအလှပဆုံးနဲ့အဖိုးတန်ဆုံးပန်းမွင့်ကိုရှာပေးပါမရှာပေးရင်တော့ကြိုက်စားရနိုင်မယ်ရွှေရင်မင်းလေးကတော့တရိษတ်နှကောင်ရဲ့စကားတန်ကိုမကြားရဘူးပေါ့ဟုတ်ပါပြီဗျာကျွန်တော်ကိုကြိုက်မစားပါနဲ့ကျွန်တော်ပန်းမွေရှိတဲ့နေရာကိုလိုက်ပြပါမယ်ဒီအခါကြောင်လေးကရွှေရမင်းလေးရဲ့အဝတ်အစားကိုဆွဲခေါ်ပြီးလက်ပြကြီးရဲ့နောက်ကိုလိုက်ဖို့ဟန့်ပြင်တယ်ဘောပေါပါတယ်ကွင်းမင်းရဲ့နောက်ကိုလိုက်ခဲ့ပါမယ်ရွှေရမင်းလေးလည်းလက်ပြကြီးခေါ်ရနောက်ကိုကြောင်လေးနဲ့တူလိုက်သွားတဲ့မကြခင်မှာပဲအလွန်လှပတဲ့ပန်းမွေကြီးတစ်ပွင့်ကိုတွေ့လိုက်ရတယ်ဒါနဲ့ရွှေရင်မင်းလေးကပန်းပွင့်ကိုခူးယူပြီးပ
ပြန်လဲလာလိုက်တာပေါ့အချားမင်းလေးတွေစံတော်တော်ဝါဖြစ်နေချိန်မှာရွှေရင်မင်းလေးကပန်းမွင့်ကိုဘယင်ကြီးလက်ထဲအပ်လိုက်နိုင်ပြီဘယင်ကြီးလည်းသဘောကျသွားတဲ့ဒီမင်းလေးယူလာတဲ့ပန်းမွင့်ဟာဥယျာဉ်ထဲကတန်ဖိုးအကြီးဆုံးနဲ့အလှဆုံးပန်းမွင့်မှန်ပေတယ်သူမဟာဥစ္စာပစ္စည်းရဲ့တန်ဖိုးကိုအမှန်နားလည်သူဖြစ်ပေတယ်ဒါကြောင့်ဒီမင်းကလေးကိုငါ့ရဲ့အိမ်ဆေးဆန်သားတော်လေးရဲ့ကျင်ရတော်လောင်းအဖြစ်ရွေးချယ်လိုက်ပြီဒီတော့ဘယင်ကြီးကရွှေရင်မင်းလေးကိုသူ့ရဲ့နားကိုခေါ်လိုက်တဲ့ငါကိုယ်တော်မြတ်ရဲ့သားတော်လေးဟာတော်ကစားထွက်တာကိုဝါသနာပါလို့တော်ရဲသွားရင်ကပျောက်ဆုံးနေတယ်သူပြန်လာရင်ကျင်ရတော်နဲ့အစင်သစ်လက်ဆက်ပေးနိုင်ဖို့ခမည်းတော်ကကြိုတင်ပြင်ဆင်ထားတာပါဒါကြောင့်သားတော်လေးပြန်လာတဲ့အထိစောင့်နေပေးပါကွယ်ဒီအခါရွှေရင်မင်းလေးကသူ့ရဲ့ကြောင်လေးကိုပွေဖက်လိုက်တယ်အဖြစ်ဆိုးလိုက်တဲ့မင်းသားလေးရင်ရှင့်ကိုတနာလိုက်တာမောင်တော်ပြန်လာတဲ့အထိသစ္စာစစ်စီနဲ့စောင့်နေပါမယ်ရှင်စိတ်မကောင်းဖြစ်ပြီးကြာလာတဲ့ရွှေရင်မင်းလေးရဲ့မျက်ရည်တွေဟာသူ့ရင်ခွင်ထဲကကြောင်လေးရဲ့ကိုယ်ပေါ်ကိုကျသွားတယ်ညောင်းဒီအခါကြောင်လေးဟာချက်ချင်းပဲမင်းသားလေးအသွင်ပြောင်းတော်လာတယ်သားတော်ခမီးတော်ဘယင်ကြီးလည်းသူ့ရဲ့သားတော်ကိုတွေ့လိုက်ရလို့အံ့ဩမိတယ်ပေါ့သားတော်လေးရဲ့ဘာကြောင့်အခုလိုဖြစ်ရတာလဲကွယ်မင်းသားလေးကဖြစ်ကြောင်းကိုယ်စဉ်ကိုရှင်းပြလိုက်တော့တယ်သားတော်ဟာတောကစားရင်မော်ဆရာကြီးရဲ့တမင်ကိုပြစ်မိလိုက်တယ်မော်ဆရာကြီးကတိတ်သွားတော့ကျိန်စာတိုက်တော့တာပေါ့ဒါနဲ့သားတော်ဟာလူစင်စစ်ကနေတရိတ်ဆန်ကြောင်ပွားကိုရောက်သွားရတယ်အကျဉ်းအရရှိတဲ့မိန်းကလေးရဲ့မျက်ရည်နဲ့ထိမှဒီကျိန်စာကပြယ်လိုက်မယ်လို့မော်ဆရာကြီးကပြောပါတယ်ဒီလိုနဲ့သားတော်ဟာကြောင်ပွားနဲ့နန်းတော်ကိုပြန်လာရင်ချောင်းထဲကိုပြုတ်ကြပြီးရေထဲမှာမျောပါသွားတော့ပြန်တယ်အတော်ကြတော့အကျဉ်းများတရားရှိတဲ့ဒီကနှမတော်ရွှေရမင်းကကယ်တင်ခဲ့တာပေါ့အခုလည်းအကျဉ်းများတရားရှိတဲ့လူရဲ့မျက်နှာသူ့ရဲ့မျက်ရည်နဲ့ထိတွေ့ခဲ့ရလို့ကျိန်စာပြေခဲ့ရတာပဲခမည်းတော်ကဲဒီတော့သားတော်လေးရဲ့ကျင်ရတော်လောင်းဖြစ်နေခမည်းတော်ကလည်းရွှေရမင်းကိုရွေးချယ်တာပြီးပြီမို့သားတော်တို့လက်ထပ်မင်္ဂလာပွဲကျင်းပဖို့အစဉ်သင့်ပါပဲကွယ်မင်းသားလေးဟာလက်ထပ်ပွဲလမ်းသဘင်ကြီးကိုပျော်ရှင်စွာကျင်းပတော်တဲ့ဖြူရှင်တဲ့အကျဉ်းသားတရားနဲ့မေတ္တာဟာငါရဲ့ဝမ်းနဲ့ပူဆွေးစိတ်နဲ့တောကတွေကိုပြေပြောက်စေအောင်မကပဲငါရဲ့ဘဝကိုပါပြောင်းလဲစေခဲ့ပါလားနော်ဟုတ်ကဲ့စားလို့ကတော့ဒီမှာဒီပဲပြီးဆုံးသွားပါပြီလာရောက်အားပေးတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်